မင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမောင်တန်းဝင်းရဲ့ရက်ခိုင်ပိတ်တာဆိုတဲ့ပရဟတော်ကဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါဦးခင်ဗျာ။ပန်းပင်ပန်းပွင့်တွေနဲ့ပတ်သက်ပြီးတော့လူအတော်များများသည်အယူအဆွဲများစွာရှိကြလိမ့်တယ်။စကပန်းလို့ဆိုပါစို့။စကပန်းကိုနတ်ပန်းလို့ခေါ်ဆိုကြပြီးတော့မြည်သူမှပန်းစင်မှုမပြုတ်ကြပါဘူး။ပန်းစင်သူကလေးငယ်တွေကိုလူကြီးသူမှတွေကထိုကဲ့သို့ပြောဆိုဆုံးမလေးရှိပါတယ်။ဟဲ့ကလေးမမလုံကောင်းတာတွေမလုံဆန်းနဲ့ဟဲ့။နတ်စင်းဖြစ်တတ်တယ်။ထိုကဲ့သို့ပြောဆိုဆုံးမလေးရှိကြလိမ့်တယ်ထို့သောပြောဆိုဆုံးမချသည်မှာလေထင်ရမြာကိုပြောဆိုဆုံးမခြင်းမဟုတ်မင်းမဟာဂီရီနဲ့နှမဖြစ်သူတို့တေဆုံးပြီးတော့နတ်ဖြစ်ကစကားပင်မှာနေခြင်းကိုအစွဲပြုကပြောဆိုခြင်းပဲဖြစ်ပါတယ်အဲ့ဒီအပြင်မင်းမဟာဂီရီနှောင်းအိမ်တွင်းနှောင်းအနီးမှာလင်းဆုံမရက်ဖက်အိမ်မှုမပြုတ်ရခြင်းခေါင်ရံပန်းစကားပန်းတို့ကိုမပူတော်ရမဆတ်တရဆိုတဲ့အကြောင်းအချင်းအရာစကပန်းဒီအိမ်တွင်နှမချိုက်တဲ့ပန်းဖြစ်လေပြီးတော့မပန်းစင်စေခြင်းလည်းဖြစ်နိုင်ပါတယ်လူတို့မုန်းတဲ့နောက်ထပ်ပန်းတစ်မျိုးဒီကတော့ခေါင်ရမ်းပန်းပဲဖြစ်ပါတယ်ခေါင်ရမ်းပန်းဒီလူတွေသေတဲ့အခါပန်းနဲ့ပန်းလို့ဆိုကြလေတယ်ရှေးလူကြီးသူမတွေပြောဆိုတဲ့စကားအရာရှေးအခါကအချို့သောရွာတွေမှာလူတွေသေတဲ့အခါလူသေးတွေကိုအလောင်းစင်ဖြင့်မထားပါဘူးအလောင်းကောင်ကြီးကိုတနခါးတွေလိမ့်ကြံပြီးတော့ရင်ရှားသမီးအင်းကြီးနောက်ပြန်ဝှစ်စီပါတယ်။တင်းလျော်တဲ့ထောင်းတထောင်းမှာနယံသို့မဟုတ်တိုင်တိုင်ဒါမှမဟုတ်တစ်ပင်ကြီးတစ်ပင်အောက်မှာကြောကိုမိပြီးတော့ခြေကိုဆန့်စီလျက်ထားတယ်လို့ဆိုပါတယ်။လူသေးအလောင်းကြီးသည်ဖုတ်ဝင်နေပြီးတကယ်တော့ရှိနေပါတယ်။ခန္ဓာကိုယ်ကြီးကမြည်တော့မှလှုပ်ရှားမှုတစုံတရာမရှိပါဘူး။သို့ပါတော့လေမျက်လုံးအစုံကလှုပ်ရှားနေပြီးတော့ဟိုကြည့်ဒီကြည့်ကြည့်နေတတ်ပါတယ်။တခါလေမှမျက်လုံးတွေကပြူးထွက်ပြီးတော့လဲနေပါတယ်။လူသေးကောင်ကြီးရဲ့နားနှစ်ဖက်မှာတော့ခေါင်ရမ်းပန်းတပွင့်စီရှိနေတတ်လိမ့်တယ်။လူတို့ရဲ့အယူအဆရှိတဲ့ပန်းပွင့်တစ်မျိုးမှာဗေဒာပန်းဖြစ်ပါတယ်။ဗေဒာပန်းကိုအချို့သောသူတို့မှလူသေးအလောင်းလူသေးအခေါင်တက်တာအထက်မှာပန်းအိုးတစ်ခုဖြင့်ထိုးဆိုင်ပြီးတော့တင်ထားတယ်ဟုဆိုကြပါတယ်ထို့သောဗေဒာပန်းကိုထိုးဆိုင်တင်ထားခြင်းအပြင်လူသေးအလောင်းကိုစေးစရာအောက်လန်းစရာတို့မှာအစီအမံမပြုတ်နိုင်ခြင်းပိတ်တာဂုံမှန်စသည်တို့မှာအလောင်းကောင်ကိုလာရောက်မစားနိုင်လို့ပြောဆိုကြလေတယ်အနီဖြစ်စဉ်ဖြစ်ရနဲ့ပတ်သက်ပြီးတော့ဇလံတစ်ပုဒ်ကိုကြားခဲ့ပူပါတယ်ဇက်ချောင်းပြောပြခဲ့သူမှာကျွန်ုပ်ရဲ့အဖိုးဦးမောင်စိန်ပဲဖြစ်လေတယ်အဖိုးပြောပြခဲ့ဒီမှာလွန်ခဲ့တဲ့နှစ်30ခန်းကဖြစ်တော်လေကျွန်ုပ်မှတ်မိနေသေးသည့်အတွက်ပြန်လဲပြောဆိုပြီးတော့ရေးပြနိုင်ခြင်းပါတခါကကိုကျော်စိန်ဆိုတဲ့ရိုးသားပြီးတော့စ조사တဲ့ပုဂ္ဂိုလ်တူရှိလေတယ်မိခင်အိုကြီးကိုတမအာဇီဝကြတဲ့လုပ်ငန်းတွေလုပ်ကင်ပြီးတော့ကျွေးမွေးပြုစုနေတဲ့လူပြိုလူလူကြီးတူလေဖြစ်ပါတယ်မိခင်အိုကြီးကလူကြီးယောဂပြင်ကွယ်လွန်သွားတဲ့အခါကိုကျော်စိန်ဒီလူပောင်ဘဝမှာမနေလိုတော့သည့်စိတ်ဖြစ်ပြီးတော့အိမ်ချမ်းမြို့တဲကိုရောင်းချကသာသနာဘောင်ကိုအပီးတိုင်းဝင်ရောက်သွားခဲ့ပါတယ်ရဟန်းဘောင်မှာဦးပစင်းကျော်စိန်ဒီဒူးတင်အချင်းတွေကိုကျင့်လေတယ်တုတ်တန်တို့သွားပြီးတော့တရားရှုမှတ်တယ်လို့တောထဲတောင်ထဲမှာလည်းတပါးတည်းသွားပြီးတော့ရသည်များနဲ့ရောင်ရဲကကြင့်ကြံအားထုတ်လေတော့တယ်တော်တဲ့တောင်တဲမှာကြာကြတဲ့မွေစိုးကြီးတွေနဲ့လည်းတွေးခဲ့ရပါတယ်ဒုက္ခမျိုးစုံကြုံခဲ့ရတယ်မေတ္တာပါရမီထူးကြောင့်မြည်တို့မှာအန္တရာယ်မချရောက်ခဲ့လို့ဆိုရပါမယ်တနေ့တော့အခါမှာတော့
多几面面的嘛，对呀，这样啊，蓝色飘开了呗。车屋的呀，大里呀，一喊噜噜，一对噜噜，好高的五个，对家吧的。这边嘛，西里亚那边哦，你牛羊等俺个，我用他吧的。我不想叫什么，托一喊噜噜，报告几个。妹妹的，蓝飘的都撇着。今天嘛，去哪个呢？带裤把烟壶收了呀，托一喊报告嘛。土改都变味道美丽的。先别啊，谁个没那么干嘛？学的也是吧的别啊。孙悟空给啥先别把里面别啊，啥大多吧？土改都土改吧的，我不想叫兄弟嘞。学习的说呀，你们问问，看到都多里多的。那一我看晓得，学的有个对呀吧的，学嘛的。小人是皮巴的，人家个代表了名了吧？小都越大路的，别是那个淘宝都淘宝你家的路，爹妈永远大家都得过来，对呀里的。先别啊，别个叫了爸的来陪啊，代表人家叫了木爸陪啊。土改都变了呀，哎里的个那个来多巴的，土的个哎你。阿都把爱撇了嘞，地图个他干呢霸道的嘞，地图个他别着也怕给你撇巴的撇啊，他别着也怕给你哈，地缘也他基地要撇巴的撇啊，阿哥怕给么西着，他别着个耍的基撇多巴的撇啊，他干的基个新女将他那片，第一看爱看里嘞，我不认叫兄弟。玩哈你的片，他娘的人类个，他口里呀倒来把的。咋的这个？刘瑞刚在家不讲呢，把瑞骗你家了嘞。第六把片啊，小的芝麻土盖头说个，阿爸在小店里头的。第二嘛，以前干啥的东个？头脑子的八股的阿哥阿他皮味了，哥哥下把的片啊。阿姑卡，苏巴碰到几个表亲们啦，表多的嘛，你阿多嫁给爸比。阿拉讲，小妈八大爷大奶给啥瑞，没老奶给的嘛嘞，嫁给爸比。刘弟要对路嘛，碰一边比罗，他表说没干奶，当然那个没点奶钱，骗你爸的皮啊。先不要小老弟一对，特别罗八位的岳龙啊，我让他嫁爸的皮啊，都玩到嘞。特别多的话喽，你的那伢，小孩呢微微的伢个表现不着，你谈下嘛吧，别啊！你们问表阿米别的片，先不伢个代表说，干哪米么好吧，别啊！先不伢的搭档搭档，昨天都没有，你谈着没把着，别啊！特别多的没那片你的老妈，小孩个变了吧，别！你都米不娘表伢的说啥个着，那你家嘛变来比着小点吧，没别啊！哎，多加把乖，多加把。碰见的嘛呗，阿都把手底下摊人呢，你那把没得卡。伊都嘛没没家庭咯，我不想叫谁米都嘛，没得奶嘛。走路也别个，爬瑞嘛嘞没得跑。阿古罗，他爬嘞你不打，谁爬罗没？伢那个罗上马呗，阿毛路个，他偏偏嘞乱冲路拉给爬的。就阿对嘛咯，阿家单边，没家下落吧？亏了讲讲的没嘛嘞，稀罕没多吧？哎大将，亏好亏有单边，没家下落吧？我不认叫兄弟，阿都吧老爷退嘛，阿连人都来冲你来比咯，阿都吧老爷退嘛退个，阿那把那，干么谈过欺骗你的？干么谈么欺骗人？不谈对的那咯，小手比咯，谁家的？一大都约束前队，啥地目的个标靶的？干么谈西边的钱？悄悄悄悄单位个家下里的，历代单给都这些些米的单过来家下的，这些些米单的，这偏偏呢明明也利息多，多个拿的过来心里巴的，明明拿过些没几的苦家拿里的，些没几的啊多家的的乱穷他里也。心里多的，无人叫声的，
干巴坦西片内心嘎边。西天嘛电不图咧白嘎咧。就业的呀楼楼内经过蛮好下班咧。就我听电的卢达先生蛮好拿拿把我的搞。背打的搞的撇背了没。一度说咧电的背打把掌撇的压的咧三杀把咧。背打的是我压的经验你摸着目的过电的把咧没。电的阿古托目的阿托格里古激励把咧。电力部个九六现在七八个，前头大文书把没了，谁阿对嘛表明了呀？转播他的是莫吉的，小弟也表会大把罗的，不到前个小里罗，五不前叫声的，干巴坦西边前木个小里的，没得也，阿娘山的那片，因宝马先个因西马，和小弟叫小里人呢，灭大豆豆个，小怕得的是巴罗的。你们那里干嘛的？亏好的就那都，小阿春哥留的球，我要来加把的。艾迪留住的嘛，抽开都表示等你过来加加把的。哈，好，好嘛，谁要信你的嘞？帮忙撇步，俺要呗，记得。艾迪亲妈，俺现在干的几个，抛弃俺一个，少来开把的。谁要给我打的个俺奥尼家的皮啊谁要把门皮糊了这种的俺不对付了。把妈图家皮身没洗把布的开业。朋友的多的到那嘛他把的地下谈里洗把的。哎呀洗路把妈的没叫把布的开业。这边的路要嘛路的要的。哎你呀把图嘛没你也叫的把布皮啊。叫俺先干的。阿姐妹妹阿妹阿妹谢谢你大爷不露露露几个爹都也让你拉比多杀到你洗把的皮啊爱大哥叫家路靠微微我别家标价下达把的皮啊这个阿的爷笑点结果无不真叫谁地来里的娘个大的阿刚几百撇了没路了满杀来没把的给这个风机要你的对这个路里是叫爸妈们撇到葫芦表演吧的。对吧玩大把的皮啊。土里的嘎的鸡妈五不见过代表送嘎巴的。五不见妈的学大路过地拉被逼着得了那个电钱不过表里的。学大路就拉家的逼着班里过阿都把靠地拉包过电视给巴的。哎你逼着班里过路地也高也嘛他被迫被的是高里嘛嘛拉西亚哦小阿达里阿龙阿里既然阿东巴古龙阿妈没家呢无心表达家比的爹妈皮啊这背着路哪里巴比皮啊无心叫谁嘛偷开都苏烈卡嘛小阿都小阿达阿龙阿里我也看个地不给家巴的而你那么多小阿达那五个电杆西比来巴的咪咪嘛巴拉的电杆那送片西比来钱吧偷电杆西比来都那五个嘞但阿罗的西面西干路过现在的半面电家比利亚这亚比奶奶先都小开巴罗的现在的半家嘛五不三角三的咪咪也你也都变比罗抓里的两库两马罗大声啊对个亚的亚汉路路现在路路三西报告过对亚巴的哎你报告嘛来欧起摩比罗托给都笑点喇叭的。无人看见给他跟他抓到墓吧。托给都变了呀无人叫声的嘞给他问比罗抓下巴的。哎你个也喊了路报告嘛都得先嘎啦嘎定安会比罗碰到你的巴给都渐渐给巴的。修大的抓都抓大的抓的。大的那一个啥也对过上学别给巴的。学阿都学大的阿都爸妈他就见给啥他的那公店前给啥不也有钱给啥都过上学别给巴的。哎大家路外必须苗爪都过来下给巴的。这个老的背着上学开钱嘛谁的那么巴给巴我来了巴都过的苗过比着大的苗马的月的批评比着
上月开进了批发的，特别到的阿达龙上马几度批发的，阿达一大股的继续比着楼上开进场，特别到桂龙的看嘛，揭开背的撇开下巴的，一背的不阿妈，地阿妈心里的阿都把龙岗路过，杀到亚的去那个杀要开下巴的，头开头杀到不拉的去，先培养的追开下巴的。新培养的精神，这个我到碰到的叫，该路么家撇开下巴的。新培养嘛，这边到过就了按老辈迷糊收了这片，这边到嘛不问家大片变改变了。新培养一边人嘛，扫描你个钱吧。这边到过，一百家伯嘛就把钱，鸡蛋米到收到米的不被到木把培养。这边到的，新培养表的孤独高木不够。阿妈就个下巴脸毛，一不阿妈，阿妈便就罗米撇把泪眉罗，笑点开巴的。我不曾叫声的，这边先把谈米罗，干嘛谈的阿个欺骗你的？明明表哥的骨头木的个，这啥表巴的？阿里娘妈，面大豆豆个小巴皮罗，背大不阿妈就罗实验，鸡蛋皮罗手掌里的，阿里一切，大都可当个假的片。喂喂比较精明的呀，背大金马没事里头吧哦。都你到江上的嘞，表哥多给把的。我不是叫声的嘞，大陆东人靠手比较，你这个变比较抓给把的。这那个破五毛钱表表的，再将钱也看到，一面被批把的。破表表的十两年嘛，我不是叫声的，两个人那巧事就尴尬。别么那多呢几点嘛？别弄着不该的路说话的。咱那不也？路的刚我嘛被打扮的天，跑的的也得是的没拉奶，没闹现在没说了，阿妈没了。今朝嘛头该都苏三路的的包片，每面的看嘛着，阿婆五毛钱嘛，头该都撇家给把的。嗯。他个都现在在别过，刘爹康伯，被他办点的给啥个？五百单面的老师的批了没？阿妈那个个越大的个，现在东帮们没家不娘家那个，阿这个批罢了没？阿婆表家的十两有个，阿先都木贵的嘞，表叔家的，这家伙的卡的，这有阿的宝山速度路表家里没过，表的天嘛。比拉班阿江瑞巴尼罗，刘瑞个阿就阿衰的苦路，表龙的家大嘞匹马婆，阿古罗大瑞嘞没西罗巴乌阿米呀。托盖多阿婆乌毛西马，尼公个白松达卡，表叔个巴里个呀。我个巴个呀，啥意思呀？公毛单位耶，一开被打出来，布拉罗卡三两公里个罗，迪尼亚马林比松罗多巴里个呀。在哪里有从那趟别的阿龙哥接触的嘛的？谁人真舍得搞咯？只能他昂呗，别怕的，咩？